ခုဆက်ပြီးတော့သတင်းစောင့်မတွေကိုတင်ဆက်ပေးပါမယ်။မနေ့ကဒီအမေရိကန်သမ္မတဘရက်အိုဘားမားနဲ့ရွေးကောက်ခံသမ္မတဒေါ်နယ်ထရမ့်တို့တွေ့ဆုံပြီးလာမယ့်နှစ်လအတွင်းအာဏာလွှဲပြောင်းရေးကိစ္စတွေချောမောအောင်မြင်အောင်ဦးစားပေးဆောင်ရွက်သွားမယ်အကြောင်းသမ္မတအိုဘားမားကပြောပါရယ်2019ခုနှစ်ဇန်နဝါရီလမှာစတင်တာဝန်ထမ်းဆောင်မဲ့သမ္မတအဖြစ်ရွေးကောက်ခံရသူဒေါ်နယ်ထရမ့်ဟာဒီသမ္မတအိုဘားမားရဲ့ဖိတ်ကြားချက်နဲ့ဒွေဘာလ10ရက်နေ့တုန်းကစနီးဒီမလာနီယာထရမ့်နဲ့အတူအိမ်ပြီးတော့ကိုသွားခဲ့တာပါ။မယ်ချင်းနိုင်ကဆက်ပြီးတော့တင်ပြပါလိမ့်မယ်ရှင်။နိုဝင်ဘာလ10ရက်နေ့အင်္ဂါနေ့ကကျင်းပတဲ့သမ္မတရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ဒေါ်နယ်ထရမ့်ဟာအာဏာလွှဲပြောင်းရေးကိစ္စရပ်တွေအတွက်သမ္မတအိုဘားမားနဲ့ကြာသပတေးနေ့ကအင်ဖြူရော်မှာပထမဆုံးကြိမ်တွေ့ဆုံခဲ့ကြပါတယ်။သမရယုံဖွဲ့စည်းရေးကိစ္စအပါအဝင်အကြောင်းအရာတွေကိုကြဲကြဲပြန့်ပြန့်ဆွေးနွေးခဲ့ကြောင်းသူတို့နှစ်ဦးတွေ့ဆုံပြီးအင်ဖြူရော်သမရယုံကမှကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းသမရအိုဘားမားကပြောပါတယ်။ ကျွန်တော်ပြောခဲ့သလိုပါပဲ။ကျွန်တော်ရဲ့နောက်နှစ်လအတွင်းပထမဦးစားပေးကတော့သမရအဖြစ်ရွေးချယ်ခံထားရသူရဲ့အောင်မြင်မှုရရှိရေးအတွက်လှုပ်ဆောင်ပေးဖို့ပဲဖြစ်ပါတယ်။သမရအဖြစ်ရွေးချယ်ခံထားရသူအနေနဲ့ဒီကျွန်တော်တို့နိုင်ငံရင်ဆိုင်နေရတဲ့ပြဿနာတွေထဲကအများအပြားကိုကျွန်တော်အဖွဲ့သားရုံနဲ့အတူလှုပ်ဆောင်သွားဖို့စိတ်ဝင်စားတယ်ဆိုတာသိရလို့လည်းအထူးအတက်မိပါတယ်။ဘယ်ပါတီဘယ်နိုင်ငံရေးအယူဆရှိသူပဲဖြစ်ဖြစ်ကျွန်တော်တို့ရင်ဆိုင်နေရတဲ့ပြဿနာတွေကိုအတူတူလက်တွဲရင်ဆိုင်ဖို့ဆိုတာသိအရေးကြီးပါတယ်။သမ္မတအဖြစ်ရွေးချယ်ခံထားရသူခင်ဗျားကျွန်တော်အလေးနဲ့ဆုံးထားပြီးပြောချင်တဲ့ကိစ္စတစ်ခုကတော့ခင်ဗျားတို့အောင်မြင်ဖို့အတွက်တက်နှံ့တင်မြလှုပ်ပေးသွားမယ်ဆိုတာပဲဖြစ်ပါတယ်။ခင်ဗျားရဲ့အောင်မြင်မှုဟာတိုင်းပြည်ရဲ့အောင်မြင်မှုပဲဖြစ်ပါတယ်။အလားတူဒေါ်နယ်ထရမ့်ကလည်းသမ္မတအိုဘားမားနဲ့ပုဂ္ဂိုလ်ချင်းတွေ့ဆုံမှုဟာပထမဆုံးအကြိမ်ဖြစ်ပေမဲ့အကြောင်းအရာတွေကိုရင်းရင်းနှီးနှီးဆွေးနွေးခဲ့ကြောင်းပြောပါတယ်။ Well, thank you very much, President Obama. ကျွန်တော်ကသမ္မတအိုဘားမားနဲ့တခါမှမတွေ့ဘူးပါဘူး။ဒါကြောင့်တယောက်နဲ့တယောက်ရင်းနှီးဖို့သဘောမျိုးနဲ့10မိနစ်15မိနစ်လောက်ပဲတွေ့ဆုံဖို့မှန်းထားတာပါ။ဒါပေမဲ့လည်းတွေ့ဆုံစည်းဝေးပွဲကတနာ yı ခွဲလောက်တောင်ကြာသွားပါတယ်။ဒီနေ့တောင်ပိုကြာပြီးဆွေးနွေးမယ်ဆိုရင်လည်းဆွေးနွေးဖြစ်သွားနိုင်ပါတယ်။ကျွန်တော်တို့အခြေအနေတွေအမျိုးမျိုးပေါ်မှာဆွေးနွေးခဲ့ကြပါတယ်။တချို့ကကောင်းတယ်လို့ပြင်ဖို့လိုတဲ့အခြေအနေလည်းရှိပါတယ်။အနာဂတ်မှာလည်းအကြံပေးတွေအပါအဝင်သမရနဲ့လက်တွဲအလုပ်လုပ်ဖို့နဲ့ခက်ခဲတဲ့အခြေအနေတွေကိုပြင်ဆင်သွားနိုင်ဖို့လည်းမျှော်လင့်ပါတယ်။သမရအိုဘားမားနဲ့အခုလိုတွေ့ဆုံရတဲ့အတွက်ဂုဏ်ယူပါတယ်။နောက်လည်းမကြမကြာဆုံဖို့မျှော်လင့်ပါတယ်။သမ္မတဘရက်အိုဘားမားနဲ့သမ္မတကရောမီရှယ်အိုဘားမားတို့နှစ်ဦးဖိတ်ကြားချက်အရဒေါ်နယ်ထရမ့်နဲ့ဇနီးမီလာနီယာထရမ့်တို့ဟာကြာသပတေးနေ့ကအင်ဖြူတော်ကိုလာရောက်လည်ပတ်ခဲ့တာဖြစ်ပါတယ်။မီလာနီယာထရမ့်ကိုတော့သမ္မတကရောမီရှယ်အိုဘားမားကလက်ဖက်ရည်နဲ့တက်ခင်းအပ်ခံပြီးအင်ဖြူတော်အတွင်လိုက်လံပြသခဲ့ပါတယ်ရှင်။အင်္ဂါနေ့ကရွေးကောက်ပွဲမှာအနိုင်ရပြီးတဲ့နောက်ဒေါ်နယ်ထရမ့်ဟာဒီမနေ့ကအမေရိကန်လွှတ်တော်ကိုရွေးကောက်ခံသမ္မတတယောက်အနေနဲ့ပထမဆုံးသွားရောက်ပါတယ်။သူအစိုးရဖြစ်တာဝန်ယူမဲ့စစောပိုင်းဒီရက်တွေအထွန်းမှာအောင်မြင်အောင်ဆောင်ရွက်ဖို့ရည်မှန်းချက်ကြီးတဲ့ဒီဥပဒေပြည့်ရေးကိစ္စတွေအတော်များများလည်းရှိနေတာပါ။ View Thin Talk Michael Bowman ရဲ့သတင်းပေးပို့ချက်ကိုတော့ကိုရနိုင်ကတင်ပြပေးပါလိမ့်မယ်ရှင်။ Thank you very much President Obama.ဒေါ်နယ်ထရမ့်ဟာသမ္မတအိုဘားမားနဲ့တွေ့ဆုံပြီးတဲ့နောက်မှာတော့အောက်လွှတ်တော်သဘာဝပတိပေါ်ရိုင်ယန်နဲ့တွေ့ဆုံပြီးတော့မဟာဗျူဟာတွေချမှတ်ခဲ့ပါတယ်။We are now talking about how we're going to ကျွန်တော်တို့အလုပ်ဖြစ်ဖို့အတွက်ဘယ်လိုမျိုးစပြီးတော့လုပ်ကြမလဲဆိုတာကိုပြောနေကြပါတယ်။ဒါပြန်သူတို့ရေးဆွဲဖို့ညီမန်းထားတဲ့ဥရေတွေကိုလည်းဒေါ်နယ်ထရမ့်ကချပြခဲ့ပါတယ်။ကျွန်တော်တို့အနေနဲ့အခွင့်အရေးလျှော့ချသွားမယ်။ကျန်းမာရေးလျှော့ချမှုအစီအစဉ်ကိုလည်းပိုကောင်းပြီးတော့ပိုသက်သာအောင်ပြင်ဆင်သွားမှာပါ။တစ်ဖက်မှာလည်းဒေါ်နယ်ထရမ့်ဟာအထက်လွှတ်တော်လူများစုခေါင်းဆောင်မစ်ချ်မက်ကော်နယ်နဲ့တိုင်ပင်ဆွေးနွေးမှုတွေလုပ်ခဲ့ပါတယ်။ရွေးကောက်ပွဲမှာတိုင်ငင်တုံးကတော့ Mitch McConnell ဟာ Trump နဲ့ပတ်သက်ပြီးဆွေးနွေးဖို့မကြာခဏဆိုသလိုညှဉ်းဆန်ခဲ့သလို Trump ရဲ့နာမည်ကိုတောင်တက်ပြီးတော့မပြောခဲ့ပါဘူး I don't particularly want to ကျွန်တော်အနေနဲ့အထူးသဖြင့်ဒီနေရာမှာထိုင်ပြီးတော့ရွေးကောက်ပွဲမင်းဆက်စီအိုရေးကိစ္စတွေကိုဝေဖန်ဆက်စစ်တာတွေမလုပ်ချင်ပါဘူးဒီမိုကရက်တွေကတော့ရွေးကောက်ပွဲညပိုင်းအထိကိုတက်ကြွနေကြပြီးထိုးတက်တဲ့ညီမန်းချက်တွေဆက်လုပ်သွားဖို့အတွက်လည်းခရီးတွေပေးခဲ့ကြပါတယ် Tackle climate change ဒါဒီဥတုပြောင်းလဲမှုတွေဖြစ်လာနေတာကိုကာကွယ်ပြီးကျွန်တော်တို့ကဘာကြီးကိုထိမ့်သိမ်းဆောက်ရှောက်သွားရမှာဖြစ်ပါတယ်ပြီးပြည့်စုံတဲ့လူမှုကြည့်ကြရေးဥပဒေပြင်ဆင်မှုတွေကိုအတည်ပြုပြီးအမျိုးသမီးအခွင့်အရေးနဲ့မဲပေးခွင့်တွေကိုကာကွယ်ဆောင်ရှောက်မဲ့အလုပ်ဖြစ်တဲ့တရားရုံးချုပ်မျိုးဖြစ်လာအောင်လုပ်ရပါမယ်ဒါပေမဲ့အဲ့ဒီညီမန်းချက်တွေကတော့အဓိကကျတဲ့ယူဆချက်တွေပေါ်မှာမူတည်နေပါတယ်အမေရိကန်ရဲ့နောက်တက်လာမဲ့သမ္မတဟာဟီလာရီကလင်တန်ဖြစ်မှသာကျွန်တော်တို့အနေနဲ့ဒါရီကိုလှုပ်သွားနိုင်မှာဖြစ်ပါတယ်အခုတော့ Republican တွေကပဲလာမဲ့နှစ်တွေအတွက်အစည်းအဝေးကိုချမှတ်ရေးဆွဲနေကြပါပြီကျွန်တော်နိုင်ငံအနေနဲ့ခုသွားနေတဲ့လမ်းကြောင်းနဲ့မတူညီတဲ့လမ်းကြောင်းတစ်ခုကိုသွားတာကိုကျွန်တော်မြင်ချင်ပါတယ် Republican တွေကလွတ်တော်နေရာစလုံးကိုရော့အစိုးရကိုပါထိန်းချုပ်ထားပြီးဖြစ်တဲ့အတွက်အခွန်လေးလျှော့ချတာသမ္မတဥပမာရဲ့ကျမ်းမာရေးအစီအစဉ်ကိုဖျက်သိမ်းတာနဲ့
လစ်လပ်နေတဲ့တရားရုံးတရားသူကြီးနေရာတွေကိုပါခန့်အပ်သွားနိုင်ဖို့အတွက်ထက်လွတ်တော်သဘာဝပတိမစ်မကောနောကမျှော်လင့်နေပါတယ် The American people have spoken and President Trump အမေရိကန်ပြည်သူတွေကသူတို့ရဲ့သဘောထားကိုပြောလိုက်ပါပြီသမ္မတ Trump အနေနဲ့ရှင်းနေဆမ်းမိုက်မှာသူရာထားတဲ့သူကိုကျွန်တော်လွတ်တော်ကိုတင်သွင်းမယ်လို့ယူဆပါတယ် This Congress controlled by Republicans Republican တွေထိန်းချုပ်ထားတဲ့လွတ်တော်ကလုတ်သွားမှာဖြစ်ပါတယ်သူတို့မှာသူတို့လုတ်ချင်တဲ့လုပ်ငန်းစဉ်တွေရှိပါတယ်သူတို့မှာလုံနိုင်မှုအတွက်လည်းလွတ်တော်မှာမဲရီရှိပါတယ်ဒါကြောင့်လူတွေအနေနဲ့အပြောင်းအလဲတွေအများအပြားဖြစ်လာမှာကိုတွေးကြရမှာပါသမ္မတဥပမာလှုပ်ဆောင်ခဲ့တဲ့အရာတွေအတော်များများကိုအဓိကထားပြီးတော့အပြောင်းအလဲတွေလုတ်သွားမှာဖြစ်ပါတယ်အထက်လွှတ်တော်ကဒီမိုကရက်အမတ်တွေကတချို့တွေကိုတော့လုံထုံးလုံနီးနီးပြူဟာတွေနဲ့အညီတားဆီးသွားနိုင်မှာဖြစ်ပေမဲ့အားလုံးကိုတော့တားဆီးနိုင်မှာမဟုတ်ပါဘူးဒါပေမဲ့အမေရိကန်နဲ့မက္ကဆီကိုနယ်စပ်တလျှောက်တိုင်းကာဖို့လို့ဒေါ်နယ်ထရမ့်ကကတိပေးထားတဲ့တချို့ကိစ္စတွေကတော့ Republican တွေကြားမှာသဘောထားကွဲပြားမှုတွေပို့ပြီးတော့ပေါ်ပေါက်လာနိုင်ပါတယ်ခင်ဗျာ American ပြည်တော်စုတွင်စစ်ဖက်တိုက်ခိုက်မှုတွေအတော်များများကြုံခဲ့ရပြီးတဲ့နောက်မွတ်စလင်တွေတိုင်းပြည်ထဲဝင်လာကိုတားမြစ်မယ်ဆိုပြီးရွေးကောက်ခံသမ္မတဒေါ်နယ်ထရမ့်ကအရင်သူ့ရဲ့ဒီမဲဆွယ်စည်းရုံးပွဲတွေအတွင်းကပြောဆိုခဲ့တာပါ။ဒါကြောင့်လည်းသူအခုလိုနိုင်ရလိုက်တဲ့အပေါ်မှာ American ပြည်တော်စုကအာရဗ်မွတ်စလင်အတိုင်းဝိုင်းစားမှာဒေါ်နယ်ထရမ့်နဲ့ပတ်သက်ပြီးတော့မရေရာမှုတွေနဲ့စိုးရိမ်မှုတွေရောထွေးနေပါတယ်။ Kane Farabok ရဲ့သတင်းလွှာကိုတော့ကိုကြီးညက်ကပြောပြပါလိမ့်မယ်ရှင်။ Michigan ပြည်နယ် Dearborn မြို့ကအာရဗ် American အမျိုးသားပြတိုင်းမှာရွေးကောက်ပွဲစောင့်ကြည့်သူတွေကတော်တော်များများဟာဒေါ်နယ်ထရမ့်အနိုင်ရမယ်ဆိုတာကိုမျှော်လင့်မထားခဲ့ပါဘူး။ပြည်နယ်အောက်လွှတ်တော်အမတ်အဖြစ်အရွေးခံရတဲ့မွတ်စလင်တဦးဖြစ်သူအဗ်ဒူလာဟာမုဒ်ကအခုလိုပြောပါတယ်။ Trump has run on racism and bigotry. လူမျိုးရေးနဲ့ကိုယ်နဲ့မတူသူတွေကိုဆန့်ကျင်ဖို့မုန်းတရားကိုအကြောင်းပြုပြီး Trump ကမဲဆွယ်စည်းရုံးခဲ့တာပါ။ဒါကိုအသုံးချပြီးမဲရအောင်လုပ်ခဲ့လို့ဒီရလဒ်ကိုကျွန်တော်တို့တွေ့ရတာပါ။ကြောက်စရာကောင်းပါတယ်။ Michigan ပြည်နယ်အောက်လွှတ်တော်အမတ်အဖြစ်ရွေးချယ်ခံရတာနဲ့ပတ်သက်လို့သူ့ခံစားချက်တွေရောထွေးနေတယ်လို့လည်းအဗ်ဒူလာဟာမုဒ်ကပြောပါတယ်။ The first time in Dearborn's history they've elected a Dearborn ရောတမိုင်းမှာအာရဗ်နယ်ပွား American Muslim တယောက်ကိုပထမဆုံးရွေးကောက်တင်မြှောက်တာပါ။ပထမဆုံးမျိုးဆက်ပါ။သူနဲ့ Trump ရဲ့နာမည်တွေကိုမဲဆန္ဒရှင်တွေကမဲပြားတစ်ခုတည်းမှာပါတဲ့ထောက်ခံမဲ့ပေးခဲ့ကြတယ်ဆိုပေမဲ့မရေရာမှုတွေရှိနေတယ်လို့ဟာမုဒ်ကပြောပါတယ်။It's scary that I was with my family earlier today. ကြောက်စရာပါမနေ့စောစောကပဲကျွန်တော်မိသားစုနဲ့အတူရှိနေခဲ့ပြီးရွေးကောက်ပွဲမှာအနိုင်ရလို့အောင်ပွဲခံနေခဲ့ပါသေးတယ်။ဒါပေမဲ့မနေ့ပြန်ကျွန်တော်အိပ်ရာနိုးတဲ့အချိန်ခေါင်းမူးချုံထားတဲ့ကျွန်တော်အမေနဲ့ညီမတွေကိုအပြင်ထွက်ရင်တတိထားဖို့ပြောကောင်းပြောရပါလိမ့်မယ်။ SS လို့ခေါ်တဲ့စီးပွားရေးနဲ့လူမှုရေးဝန်ဆောင်မှုဆိုင်ရာအာရက်လူအဖွဲ့အစည်းကAshonaut ကအခုလိုပြောပါတယ်လူမျိုးရေးနဲ့အမုံတရားကိုအခြေခံစည်းရုံးတာတွေကပို့ပြီးတော့အောင်မြင်နေတာကိုပြနေပါတယ်လူမျိုးရေးခွဲခြားတဲ့လူဖွဲ့စည်းကိုကြော်ပြီးတော့နေထိုင်ခွင့်မရသေးဘူးဆိုတာကိုပြသနေတာပါလူဖွဲ့စည်းမှာတချို့လူတွေကိုဖယ်ကျင်ထားတယ်ဆိုတာကိုလည်းပြသနေပါတယ်ဒါပေမဲ့စိတ်ပြက်ပြီးကြောက်ရွံ့နေမဲ့အစားလုံးဆရာရှိတာကိုဆက်လုပ်ဖို့အစဉ်သင့်ပါပဲလို့ Ashonaut ကပြောပါတယ်Get our message out there. ကျမတို့ပြောချင်တာကိုရအောင်ပြောရပါလိမ့်မယ်။ကျမတို့ဘာဆိုတာလဲကိုလည်းပြရပါမယ်။ကျမတို့ဘဲမှထွက်သွားမှာမဟုတ်ပါဘူး။ဒီတိုင်းပြည်ကကျမတို့တိုင်းပြည်လဲဟုတ်တယ်။ဒီတိုင်းပြည်အတွက်ကျမတို့အမြဲတစေပါဝင်ပြီးတော့လှုပ်ဆောင်ပေးနေတာပါ။ American Muslim တော်တော်များများ Hillary Clinton ကိုထောက်ခံခဲ့ကြပေမဲ့ကိုယ်စားလှယ်လောင်းကိုရွေးချယ်ရမှာတိတ်ပြီးလိုလိုလားလားမရှိခဲ့ဘူးလို့ Arab American သတင်းစာစာဆောင်ထုတ်ဝေရေးမှု Osma Simblani ကသုံးသပ်ပါတယ်။They're very disgusted with the election. သူတို့ကယူကောက်ပွဲအပေါ်တော်တော်စိတ်ပြက်နေပါတယ်။ American Muslim တွေ Arab Muslim တွေမှာသူတို့စိတ်ကြယူရမယ်ကိုယ်စားလှယ်လောင်းရှိမယ်လို့ကျွန်တော်မထင်ပါဘူး။ Trump ကိုဆန့်ကျင်ကြတာကြောင့် Clinton ကိုမဲပေးခဲ့တာပါ။ Clinton ကိုအကောင်းဆုံးလို့ယုံကြည်လို့မဟုတ်ပါဘူး။ဒါဟာတမိုင်းမှာ32နှစ်အတွင်းတမရဖြစ်မဲ့သူကို Arab American တွေမထောက်ခံခဲ့တာလို့လဲOsma Simblani ကအခုလိုပြောပါတယ် You know I'm a Republican myself or I was a Republican ကျွန်တော်က Republican ပြောင်းဖြစ်ခဲ့တယ်လို့ဖြစ်နေတဲ့သူပါ Republican Party ဟာလူအဖွဲ့အစည်းတွေနဲ့ဆက်နွယ်မှုကင်းကွာခဲ့တယ်လို့ကျွန်တော်ယူပါတယ်ဒါကိုသူတို့ပြန်ပြင်ဆင်ဖို့လိုပါတယ်အခုလိုလူအတိုင်းဝိုင်းနဲ့ပြန်ပြီးဆက်သွယ်ပေါင်းစည်းနိုင်ဖို့တာဝန်ဟာ Donald Trump ပေါ်မှာမူတည်နေပါတယ် Donald Trump အနေနဲ့အောက်လွှတ်တော်နဲ့အထက်လွှတ်တော်ကိုအများစုအဖြစ်ထိန်းချုပ်မဲ့ Republican အနေနဲ့လက်တွဲလှုပ်ဆောင်ရမှာဖြစ်ပါတယ်ခင်ဗျာမြန်မာရေးသားဖော်ပြချတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်မတွေကိုနှက်လောင်ကစူးစီးတင်ပြပေးပါဦးမယ်ရှင်
မြန်မာတွေသူတို့ကိုသူတို့ကူညီနိုင်အောင်မြန်မာကိုကူညီခြင်းဆိုတဲ့ကောင်းစဉ်နဲ့ The Japan Times က Editor အဘောကိုဦးစွာတင်ပြလိုပါတယ်။ရွေးကောက်ပွဲအပြီးအစိုးရဖွဲ့စည်းခဲ့တာရှစ်လကြာတဲ့အထိ NLD အစိုးရဟာအခက်အခဲနဲ့ရင်ဆိုင်နေရဆဲပါစီးပွားဖွံ့ဖြိုးမှုနှေးကွေးနေပါတယ်။ဒီမိုကရေစီဖော်ဆောင်ရေးနဲ့တိုင်းရင်းသားပြန်လည်တည်မြဲရေးတိမ်မရွေ့သေးပါဘူး။ဒီလိုအချိန်မျိုးမှာဂျပန်ကအကူအညီပေးတဲ့အခါမြန်မာပြည်သူတွေရဲ့မြန်မာတဲ့မျိုးမှန်ချက်ကိုဖော်ဆောင်ပေးနိုင်မဲ့မူဝါဒမျိုးချမှတ်ပေးဖို့စဉ်းစားတင်ပါတယ်။မြန်မာအစိုးရကိုယ်တိုင်ကလည်းအခြေအနေတိုးတက်ကောင်းမွန်အောင်အပြင်းထန်အားထုတ်ရမှာဖြစ်ပါတယ်။ဆဲစုနဲ့နဲ့ချီတဲ့စီးပွားရေးပိတ်ဆို့မှုတွေကြောင့်မြန်မာစီးပွားရေးဖွံ့ဖြိုးမှုအတွက်အဟန့်အတားဖြစ်စေခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ကတော့တန်တမန်နီးအရဒဏ်ခတ်ပိတ်ဆို့မှုတွေပြန်လည်ရုပ်သိမ်းအောင်လှုပ်ဆောင်နိုင်ခဲ့ပါတယ်။ဒါပေမဲ့စီးပွားရေးကမျောလင်းသလောက်ဖွံ့ဖြိုးမလာခဲ့ပါဘူး။သူကိုယ်တိုင်ကလည်းတာဂိုဝန်ခံပြောကြားခဲ့ပါတယ်။ကမ္ဘာဘဏ်ကတော့2016-2019ခုနှစ်မှာမြန်မာစီးပွားရေးဟာ8.8ရာခိုင်နှုန်းတိုးပြီးတော့ငွေကြေးဖောင်းပွားမှုက8.5ရာခိုင်နှုန်းရှိနေလိမ့်မယ်လို့ခန့်မှန်ပါတယ်။မြန်မာနိုင်ငံရဲ့စီမံဘဏ္ဍာရေးဝန်ကြီးဦးကျော်ဝင်းကတော့9ရာခိုင်နှုန်းပဲဖွံ့ဖြိုးမှုရှိမယ်လို့ရှော့တွက်ပါတယ်။နေကွေးရတဲ့အကြောင်းရင်းထဲမှာရှင်းနှီးမြှုပ်နှံမှုခွင့်ပြုတဲ့နေရာမှာမပြတ်မသားဖြစ်နေတာလည်းပါပါတယ်။ပြည်သူတွေစီးရင်နွမ်းပါပြီးတော့ကုန်စည်နှုန်းတန်ခံရဆဲပါဒါကိုမဖြေရှင်းနိုင်ရင်လူမှုမကျေနပ်မှုဖြစ်လာနိုင်ပါတယ်ဂျပန်ကမြန်မာကို9နှစ်အတွင်းရန်ငွေဘီလီယံ800ကုညင်ဖို့ပြောထားပါတယ်ပြည်သူဘဝမြင့်တင်ရေးအခြေခံအဆောက်အုံဖွံ့ဖြိုးရေးပညာရေးနဲ့လေ့ကျင့်မှုကတဆင့်လူဆွမ်းအားတိုးမြင့်ရေးဖွံ့ဖြိုးရေးအသေးစားစီးပွားရေးလုပ်ငန်းပေါ်ထွန်းရေးကိုဦးစားပေးသင့်ပါတယ်ဒီရင်းနှီးမြှုပ်နှံမှုကထွက်ပေါ်လာတဲ့အကျိုးစီးပွားတွေလူနည်းစုလက်ထက်ကိုစုပြုံရောက်မသွားအောင်ယူဆရပါလိမ့်မယ်မြန်မာပြည်ရဲ့80ရာခိုင်နှုန်းသောလက်သမားတွေရဲ့ဘဝအမြင့်တင်ရေးအတွက်ထိထိရောက်ရောက်အသုံးချဖို့လိုအပ်ပါတယ်။ဒေါအောင်ဆန်းစုကြည်ဟာငြိမ်းချမ်းရေးဆွေးနွေးပွဲတွေအတွက်တိုင်းရင်းသားတွေနဲ့ဆွေးနွေးခဲ့ပေမလို့တိုက်ပွဲတွေဆက်လက်ဖြစ်နေဆဲပါစစ်တပ်ရဲ့ဖိနှိပ်ချုပ်ချယ်မှုတွေကြောင့်တိုင်းရင်းသားတွေရဲ့ယုံကြည်မှုမရသေးပါဘူး။ရခိုင်ဘက်ကလူအခွင့်အရေးချုပ်ဖောက်မှုတွေကိုနိုင်ငံတကာကဝေဖန်ထောက်ပြနေကြပါတယ်။လူဦးရေတန်90%သောမြန်မာနိုင်ငံဟာရင်းနှီးမြှုပ်နှံမှုအတွက်လမ်းပွင့်နေတဲ့နေရာတစ်တခုပါ။ဂျပန်စီးပွားရေးလုပ်ငန်း300လောက်စိတ်ဝင်စားနေကြပြီးတိထက်ပို့ပြီးတော့များလာနိုင်ပါတယ်။ပထဝီအနေအထားအရဂျပန်နိုင်ငံဟာအိန္ဒိယသမုဒ္ဒရာကမ်းနိုင်ငံတွေနဲ့ဆက်ဆံရေးတိုးမြင့်ဖို့လှုံ့ဆော်နေတဲ့အခြေအနေထဲမှာမြန်မာပြည်သူတွေနဲ့အခြေအနေနဲ့ဒီမိုကရေစီဖော်ဆောင်ရေးကိုတိုးတက်အောင်လှုံ့ဆော်ရမယ်လို့ရည်သားထားပါတယ်ရှင်။အခုဆက်လက်တင်ပြမှာကတော့အခွင့်အရေးချုပ်ဖောက်မှုတွေနဲ့ဒေါအောင်ဆန်းစုကြည်ဖိအားပေးခံရခြင်းဆိုတဲ့ကောင်းစဉ်နဲ့ Washington Post သတင်းစာထဲမှာ Joe Freeman နဲ့ Annie Gowen တို့ရည်သားထားတာကိုတင်ပြပါမယ်။ရှီခိုင်ပြည်နယ်မြောက်ပိုင်းရိုဟင်ဂျာအများစုနေတဲ့နေရာမှာရဲစခန်းတစ်ခုအတိုက်ခံရပြီးတဲ့နောက်မြန်မာစစ်တပ်ကလူရဲလိုက်ဖမ်းတာမှာအိမ်တွေမိလောင်ပြီးရွှေ့ပြောင်းခဲ့ကြပါတယ်။ဒီလူရဲစီကိုအထောက်ပံ့ပေးပို့ခွင့်ပြုမယ်လို့မြန်မာအာဏာပိုင်တွေကကတိပေးပေးမယ်လို့ဘယ်အချိန်ပို့မလဲဆိုတာမသိရသေးဘူးလို့အဲ့ဒီဒေသကိုတွားရောက်လေ့လာခဲ့တဲ့ကုလသမဂ္ဂဌာနကိုယ်စားလှယ်ရီနာတာဒဇာလျန်ကဆိုပါတယ်အိမ်တွေမိလောင်ထားတာကိုဆက်သွယ်ရေးဂျိုရူကသတင်းတွေ့ခဲ့ရတယ်လို့ HRW လှူအခွင့်ရေးအဖွဲ့ကဆိုပါတယ်မွတ်စလင်အမျိုးသမီးတွေကိုစစ်သားတွေကမဒိန်းကျင့်တယ်လို့ဆွဆွဲချက်တွေကိုရေးသားတဲ့အတွက်မြန်မာ Times သတင်းတောက်အလုတ်ထုတ်ပယ်ခံရပါတယ်မွတ်စလင်တချို့ဗလီမသွားရဘူးလို့တာမြင်ခံရတယ်ဆိုပြီးတော့ဆွဆွဲကြပါတယ်လမ်းပိတ်ဆို့ထားမှုကြောင့်ကုန်စည်နှုန်းကြီးမြင့်တယ်လို့တချို့ကငြင်းညူကြပါတယ်ဒီပြဿနာဟာဒေါအောင်ဆန်းစုကြည်ရဲ့ဒီမိုကရေစီအစိုးရအတွက်အဓိကစံသက်ချက်တွေဖြစ်ပါတယ်သူဟာမြန်မာပြည်မှာလွတ်လပ်ခွင့်ရရှိရေးအတွက်ဘဝကိုမြုံနှံလာခဲ့ပေမဲ့ဒီပြဿနာကိုဖြေရှင်းဖို့အလုံးအလောက်လှုံ့ဆော်တာမရှိဘူးလို့ဆွဆွဲကြပါတယ်ဒေါအောင်ဆန်းစုကြည်ကတော့နေဆက်လုံခြုံရေးအဖြစ်ရမယ်တရားဥပဒေစိုးမိုးအောင်လုပ်ရမယ်ဒေသဖွံ့ဖြိုးရေးလုပ်ရမယ်လို့ Washington Post နဲ့မင်းမြန်ခန့်တို့ကပြောသွားပါတယ်အခြေအနေပိုမဆိုးအောင်ထိန်းသိမ်းပြီးတော့ငြိမ်းချမ်းရေးပြန်လည်ထူထောင်ရေးကိုအတန်တိုင်းဆုံးလှုပ်သွားမယ်လို့လည်းပြောခဲ့ပါတယ်နောက်ပြန်လည်နေရာချထားရေးအစီအစဉ်တရားလဲချမှတ်မယ်လို့ဆိုထားပါဗျ။နိုင်ငံသားစီစီရေးဖြစ်စဉ်တခုကိုလှုပ်ခွင့်ရင်အဖွဲ့တွေကမကောင်းဘူးဆိုပြီးတော့ပြောထားတဲ့အတွက်ရိုဟင်ဂျာတွေလက်မခံကြတော့ဘူးလို့လဲဒေါအောင်ဆန်းစုကြည်ကဆိုထားပါဗျ။ဒီလိုမျိုးပူပေါင်းဆောင်ရွက်မှုမရှိကြတဲ့အတွက်ဒီပြဿနာကိုအချိန်သတ်မှတ်ပြီးတော့ရှေ့ဆက်ဆောင်ရွက်ဖို့ခက်နေတယ်လို့လဲဆိုပါတယ်။အခုအခါမှာတော့ဒီဒေသအရင်းနှကိုးကမှကြာစင်နေတဲ့ဒေါအောင်ဆန်းစုကြည်အစိုးရအပေါ်ယုံကြည်မှုတွေပျောက်ကွယ်သွားပြီလို့ရေးသားထားပါတယ်ရှင်။အခုနောက်ဆုံးတင်ပြမှာကတော့လွတ်တော်မှာစစ်တပ်ကိုယ်စားလှယ်ရှိနေဖို့လိုအပ်နေဆဲဖြစ်တယ်လို့ကာချုပ်ပြောကြားခြင်းဆိုတဲ့ကောင်းစဉ်နဲ့ ARD online မှာရေးသားထားတာကိုတင်ပြပါမယ်။ပါတီစုံဒီမိုကရေစီကိုကန့်ရတော်ရခဲ့တဲ့အခြေအနေကြောင့်လွတ်တော်မှာစစ်တပ်ကိုယ်စားလှယ်ဆက်ရှိနေဖို့လိုအပ်တယ်လို့ဗိုလ်ချုပ်မူကြီးမင်း online ဥရောပစီရေးကော်မတီမှပြောကြားခဲ့ပါတယ်။စစ်တပ်ရဲ့ဗဟိုချုပ်ကိုင်မှုအောက်မှာနှစ်ပေါင်း90ကျော်နေထိုင်ခဲ့ရတဲ့မြန်မာနိုင်ငံမှာခံစားခဲ့ရတဲ့ဒုက္ခတွေကြောင့်ဖြစ်လာရတဲ့မကျေနပ်မှုတွေဟာလက်ရှိဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့တည်ငြိမ်မှုအတွက်အစိုးရစရာဖြစ်နေတယ်လို့သူကဆိုခဲ့ပါတယ်။စစ်တပ်ဟာဖွဲ့စည်းပုံဥပဒေနဲ့အညီအစိုးရရဲ့အုပ်ချုပ်မှုအောက်ကနေလှုပ်ကိုင်နေတယ်လို့ဆိုပါတယ်။ဖွဲ့စည်းပုံထဲမှာအရေးပေါ်အခြေအနေပြဋ္ဌာန်းချက်ရှိပေ
င်မဲ့လဲစစ်တပ်ကအာဏာကိုလွှဲလဲတကူတင်ယူမှာမဟုတ်ပါဘူး။သမရရဲ့သဘောတူညီချက်နဲ့နိုင်ငံတော်တာဝန်ကိုတင်ယူထားရတဲ့တိုင်အောင်အကြာကြီးထိန်းထားမှာမဟုတ်ဘူးလို့လဲဆိုပါတယ်။စစ်တပ်ဟာတိုင်းရင်းသားအုပ်စုတွေကိုတိုက်ခိုက်နေတာမဟုတ်ပဲတိုင်းရင်းသားအုပ်စုတွေထက်ကလက်နက်ကင်တွေကိုတော့တိုက်နေနေတာဖြစ်တယ်လို့သူကပြောကြောင်းဆောင်းမရှင်ကရေးသားထားတာကိုတင်ပြလိုက်ရပါတယ်ရှင်။